အကိုက်ခဲပြောင်းစေးတွေမှာတစ်မျိုးနဲ့တစ်မျိုးမတူပါဘူးတချို့တော့အကိုက်ခဲပြောင်းစေးတွေဟာတောက်သုံးလိုက်ရင်သွေးထွက်တတ်တဲ့ပြဿနာဖြစ်ပါတယ်ဒီအတွက်ကြောင့်အကိုက်ခဲပြောင်းစေးတွေကိုသွေးလွန်တုတ်ကွေးဆိုတဲ့ယောဂါတွေမှာအသုံးမပြုသင့်ပါဘူးဒီဗီဒီယိုကြည့်တဲ့လူထဲမှာကိုယ့်ဘာကိုဆေးရှောက်တောက်တဲ့သူပါတယ်ဆိုရင်ဒီနေ့အစားပြီးတော့မတောက်ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ပါရာစီတမောတောက်သုံးတဲ့အခါကျရင်လည်းပါရာစီတမောမှာလိုအပ်တဲ့ပမာဏထက်ပိုပြီးတော့တောက်သုံးမိရင်အဆိပ်ဖြစ်တတ်ပါတယ်အသက်အန္တရာယ်ရှိတဲ့အထိဖြစ်တတ်ပါတယ်အခုလိုကျန်းမာရေးဗီဒီယိုတွေကိုအမြဲတမ်းကြည့်ရှင်နေဆိုရင်တော့ကျွန်တော်ရဲ့ဒေါက်ထက် YouTube Channel ကို Subscribe လုပ်ထားပါလို့ကျွန်တော်အကြံပေးချင်ပါတယ်ဒီဘက်ညာဘက်တောင်းလေးမှာအနီအောင်စလုံးလေးနဲ့ Subscribe ဆိုတာရှိပါတယ်အဲ့ဒီခလုတ်လေးကိုနှိပ်ထားခြင်းအပြင်ကျန်းမာရေးဗီဒီယိုတွေအမြဲတမ်းကြည့်နိုင်မှာဖြစ်ပါတယ် Subscribe ပြီးနောက်မှာရှိတဲ့ခေါင်းလောင်းလေးကိုလည်းအမြဲဖွင့်လာပါလို့အကြံပေးချင်ပါတယ်ဒါဆိုရင်ကျွန်တော်ရှင်ရကျမ်းမာရေးဗီဒီယိုတွေတက်လာတိုင်းကိုရှီကိုပေါ်လာမှာဖြစ်ပါတယ်အထူးသဖြင့်တချို့တွေကဆေးတွေအကုန်လုံးတော့ရှောက်မတော့ရဲဘူးဘယ်လိုမျိုးဆေးတွေလဲတောက်လဲဆိုတော့အကိုက်ခဲပြောက်ဆေးတွေတော့အလွယ်တကူတောက်လေတောက်ထားရှိတယ်လို့ကျွန်တော်လာပြောကြပါတယ်အကိုက်ခဲပြောက်ဆေးဟာအလွယ်တကူကျွန်တော်တို့အလွယ်တကူလက်တကန်းกว่าမှာအမြဲတမ်းတည်ရှိနေပါတယ်အဲ့တော့ကျွန်တော်တို့ကခေါင်းကိုက်လိုပဲဖြစ်ဖြစ်တကိုယ်လုံးနာကျင်ကိုက်ခဲလိုပဲဖြစ်ဖြစ်ခါနာရာခြေတော့နာရာဘင်ဟာကိုက်ခဲလို့ပဲဖြစ်နေသည်ဖြစ်စီအကိုက်ခဲပြောက်ဆေးကိုအလွယ်တကူကျွန်တော်တို့တောက်လေးတောက်ထားရှိပါတယ်အဲ့တော့ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့အကိုက်ခဲပြောက်ဆေးကိုအလွယ်တကူရှောက်တောက်နေခြင်းဟာလူတွေကိုဘယ်လိုမျိုး side effect ဖြစ်တတ်လဲဆိုတာကိုကျွန်တော်ရှင်းပြပေးပါမယ်အကိုက်ခဲပြောက်ဆေးဟာအလွယ်တကူရှောက်တောက်တဲ့ဆေးမျိုးစားတွေမှာမပါပါဘူးအခုလူတွေအများဆုံးသုံးတဲ့အကိုက်ခဲပြောက်ဆေးတွေကတော့ diclofenac လို့ခေါ်တဲ့အကိုက်ခဲပြောက်ဆေးibuprofen လို့ခေါ်တဲ့အကိုက်ခဲပြောက်ဆေး paracetamol လို့ခေါ်တဲ့အကိုက်ခဲပြောက်ဆေးတွေဖြစ်ကြပါတယ်။တချို့တွေကြတော့ mefenamic acid တို့ဘာလို့လဲပါပါတယ်။အကိုက်ခဲပြောက်ဆေးမှာအမျိုးအစား၄မျိုးခွဲခြားထားပါတယ်။ပထမတစ်မျိုးကတော့အယောင်တိတိတတ်တာကျစေတဲ့အကိုက်ခဲပြောက်ဆေး။နောက်တစ်မျိုးကတော့အယောင်အလင်လက်ကျစေသောအကိုက်ခဲပြောက်ဆေး။နောက်တစ်မျိုးကကြတော့အယောင်လုံးဝမကျစေသောအကိုက်ခဲပြောက်ဆေးဖြစ်ပါတယ်။အဲ့တော့ကိုဖြစ်နေတဲ့အခိုက်တန့်ပေါ်မှာမူတည်ပြီးတော့အကိုက်ခဲပြောက်ဆေးကိုခွဲခြားပြီးတော့တောက်သုံးတင်တာလေအရေးကြီးပါတယ်အကိုက်ခဲပြောက်ဆေးထဲမှာအယောင်တိတိတတ်တာကျဆင်းစေတော့အကိုက်ခဲပြောက်ဆေးဆိုရင် aspirin လို့ခေါ်တဲ့အကိုက်ခဲပြောက်ဆေးတွေပါတယ် diclofenac လို့ခေါ်တဲ့အကိုက်ခဲပြောက်ဆေးတွေပါတယ် meloxicam လို့ခေါ်တဲ့အကိုက်ခဲပြောက်ဆေးတွေပါပါတယ်ဒီလိုမျိုးအကိုက်ခဲပြောက်ဆေးတွေဟာအကယ်၍ကျွန်တော်တို့ဟာထိကိုက်တန်ရရတာစိုက်ကဲဘဝပြုတ်ကျတာပဲဖြစ်ဖြစ် accident ဖြစ်တာပဲဖြစ်ဖြစ်အရိုက်ခံရတာပဲဖြစ်ဖြစ်ထိကိုက်တန်ရပြင်းပြင်းထန်ထန်ရလို့နာကျင်နေပြီးတော့ဖူးယောင်နေတဲ့သူတွေမှာအသုံးရတဲ့အကိုက်ခဲပြောက်ဆေးအမျိုးအစားဖြစ်ပါတယ်ဒုတိယကတော့အလေလက်ရောင်ကျစေသောအကိုက်ခဲပြောက်ဆေးပါဒါကတော့ ibuprofen တို့ mefenamic acid တို့ပါတဲ့အကိုက်ခဲပြောက်ဆေးအမျိုးအစားဖြစ်ပါတယ်ဒီလိုမျိုးအကိုက်ခဲပြောက်ဆေးတွေကကြတော့ဘယ်လိုမျိုးလဲဆိုတော့ကိုတွင်းကလီစာတွေပဲဖြစ်ဖြစ်အယောင်ကိုထူးထူးခြားခြားအများကြီးမရောင်မဲနဲ့နည်းနည်းလေးအယောင်ကျစေသောအကိုက်ခဲပြောက်ဆေးပါဥပမာကျွန်တော်တို့ကြက်သားတွေနာဝါလို့ရောင်သွားတာရာဒီလာလို့တအိမ်ရောင်သွားတာတချို့တွေကကြတော့တွားကြိုက်လို့တွားနာနေလို့တွားရောင်သွားတာခေါင်းကြိုက်လို့ခေါင်းချောတင်းနေလို့ရောင်သွားတာဒီလိုမျိုးလူနာတွေမှာကျွန်တော်သုံးရတဲ့အကိုက်ခဲပြောက်စီအမျိုးအစားဖြစ်ပါတယ်နံပါတ်3ကကြတော့အကိုက်ခဲပြောက်စီမှာလုံးဝအယောင်မကျစေတော့အကိုက်ခဲပြောက်စီပါဒါကတော့ပါရာစီတမောဖြစ်ပါတယ်ပါရာစီတမောကကြတော့ကျွန်တော်တန်မှန်ဖျားတဲ့သူတွေကြိုက်တဲ့သူတွေမှာယိုယိုပေါပေါပပအနေနဲ့တောက်လို့ရတဲ့အကိုက်ခဲပြောက်ဆေးအမျိုးအစားဖြစ်ပါတယ်အကိုက်ခဲပြောက်ဆေးတွေမှာတစ်မျိုးနဲ့တစ်မျိုးမတူပါဘူးတချို့တော့အကိုက်ခဲပြောက်ဆေးတွေဟာတောက်သုံးလိုက်ရင်သွေးထွက်တတ်တဲ့ပြဿနာဖြစ်ပါတယ်ဒီအတွက်ကြောင့်အကိုက်ခဲပြောက်ဆေးတွေကိုသွေးလွန်တုတ်ကွေးဆိုတဲ့ယောဂါတွေမှာအသုံးမပြုသင့်ပါဘူးဘာကြောင့်လဲဆိုတော့သွေးယိုစီးမှုတွေဖြစ်စေတယ်လူကိုသွေးတွေပါစေပါတယ်တချို့သောသူတွေနားမလည်ဘဲနဲ့အကိုက်ခဲပြောက်ဆေးရှောက်သုံးလိုက်တယ်အဲ့ဒီအခါမှာသွေးအန္တရာယ်ဖြစ်တတ်တယ်ဝန်းသွားတဲ့ခါကျရင်ဝန်းမဲမဲသွားတာဖြစ်တတ်တယ်ဝန်းသွားတဲ့ခါကျရင်သွေးတွေပါလာတာဖြစ်တတ်ပါတယ်တချို့တွေကအကိုက်ခဲပြောက်ဆေးသွားသုံးပြီးတော့လက်ဖွားမှာသွေးကြီးဥရာတွေဘာတွေဖြစ်လာတတ်တယ်ဒါသည်အကိုက်ခဲပြောက်ဆေးရဲ့ side effect ပါတချို့တွေကအကိုက်ခဲပြောက်ဆေးကိုကျွန်တော်တို့အပြင်မှာရက်ခွက်ထဲမှာပြောနေသလိုပဲကြီးလို့စားသလိုဒီလိုမျိုးအလွယ်တကူအများကြီးစားတောက်နေခြင်းတောက်သုံးနေခြင်းဟာနောက်ဆုံးမှာကြောက်ကက်ပြက်တဲ့အထိဖြစ်တတ်ပါတယ်ကျွန်တော်ရဲ့လူနာရဲထဲမှာအကက်ခဲပြောက်ဆေးကိုနှစ်ရှည်လများတောက်ပြီးတော့ကြောက်ကက်ပျက်စီးသွားတဲ့သူများစွာရှိပါတယ်ဒီအတွက်ကြောင့်အကက်ခဲပြောက်ဆေးကိုဂရုစိုက်ပါလို့ကျွန်တော်ပြောချင်ပါတယ်ပါရာစီတမောတောက်သုံးတဲ့အခါကျရင်လည်း
ပါရာစီတမောမှာလိုအပ်တဲ့ပမာဏထက်ပိုပြီးတော့တောက်သုံးမိရင်အဆိပ်ဖြစ်တတ်ပါတယ်အသက်အန္တရာယ်ရှိတဲ့အထိဖြစ်တတ်ပါတယ်တချို့သောသူတွေပါရာစီတမောကိုတစ်နေ့ကိုအလုံး20နဲ့အထက်ပိုမတောက်တင်ပါဘူးဒါဆိုရင်အသက်အန္တရာယ်ရှိတဲ့အထိဖြစ်တတ်တယ်ပါရာစီတမောဟာလည်းအသည်းရောဂါရှိတဲ့သူအသည်းပျက်စီးနေတဲ့သူတွေမှာလုံးဝမတုံးတင်တဲ့အကိုက်ခဲပျောက်ဆေးဖြစ်ပါတယ်အကိုက်ခဲပျောက်ဆေးတွေဟာတောက်တာများရင်လည်းသွေးကိုကျဲစေတတ်ပါတယ်အဲတော့အသည်းကြောက်ကက်သွေးကျဲတာနဲ့သွေးထွက်တတ်တဲ့ပြဿနာတွေများစွာဖြစ်တဲ့အတွက်ကြောင့်အကိုက်ခဲပျောက်ဆေးကိုရှောက်မတောက်ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ကိုယ့်ရဲ့အသည့်မိတ်ဆွေတငယ်ချင်းတွေထဲမှာဒီလိုမျိုးဆေးတွေကိုကိုယ့်အိမ်မှာရှိတဲ့ဆေးတွေကိုအလွယ်တကူရှောက်တောက်နေတာအတုသဖြင့်ကျန်တဲ့ဆေးတွေကတော့အန္တရာယ်ရှိနိုင်တယ်အကိုက်ခဲပျောက်စီရတော့အန်နီမရှိဘူးထင်တယ်ဒီအတွက်ကြောင့်အကိုက်ခဲပျောက်စီတော့ငါတော့ရှောက်တောက်ကြည့်မယ်လို့လုပ်နေတဲ့တငယ်ချင်းတွေရှိတယ်ဆိုရင် comment မှာ mention ခေါ်ပေးပါဒီဗီဒီယိုကြည့်ပြီးအကျိုးကျေးဇူးရှိတယ်ဆိုရင် comment မှာ yes လို့ရေးပေးပါပြန်လည်း share ပေးပါအားလုံးကျေးဇူးတင်ပါတယ်